ဆက်လက်ပြီးတော့နောက်ထပ်သတင်းကြောင့်တစ်ခုတင်ဆက်ပေးချင်ပါသေးတယ်။ဒါကတော့နိုင်ပွဲပြောက်ဆုံးမှုကိုအဆုံးမသတ်နိုင်သေးတဲ့ဂွာဒီယိုလာဆွဲသတင်းကြောင့်ရပဲဖြစ်ပါသေး။ဒီနှစ်မျောလင်းချက်ကြီးကြီးမားမားထားခြင်းခံရရတဲ့မန်စီးတီးအသင်းရဲ့နည်းပြဖြစ်တဲ့ဂွာဒီယိုလာဆိုလို့ရှိရင်တော့ဂျာယက်ကရှင်ပြန်ကစားခဲ့တဲ့ EFL Cup ပြိုင်ပွဲမှာဆိုရင်လေနိုင်ပွဲပြောက်ဆုံးမှုကိုသူ့အနေနဲ့အဆုံးမသတ်နိုင်ခဲ့ပဲနဲ့မျိုးကန်ပြိုင်ပွဲဖြစ်တဲ့မန်ယူအသင်းကိုရှုံးနိမ့်ပြီးတော့ပြိုင်ပွဲကနေထွက်ခွာခဲ့ရပါသေး။ဂွာဒီယိုလာကတော့သူ့ရဲ့အနည်းပြဘဝဘာစီလိုနာအသင်းနဲ့ဘိုင်ယန်မြူနစ်အသင်းတို့မှာသူ့အနေနဲ့အောင်မြင်မှုရရှိအောင်ဆွမ်းဆောင်ခဲ့တဲ့အတွက်ကြောင့်လေမန်စီးတီးအသင်းမှာအောင်မြင်မယ်ဆိုပြီးတော့ပရိသတ်အများစုကထင်ကြေးပေးခဲ့ကြပါသေး။ဒါမဲ့လေတကယ်ကျတော့ပွဲချက်ကာလကိုရင်ဆိုင်ရတဲ့အချိန်မှာဆိုရင်သူ့အနေနဲ့ပရီးမီးယားလိဂ်ခရီးကြမ်းကဒါချင်းတော့မလွယ်ကူခဲ့ပဲနဲ့သူ့ရဲ့နည်းပြဘဝတက်တန်တလျှောက်မကြုံတွေ့ဘူးတဲ့နိုင်ပွဲပျောက်ဆုံးမှုတွေနဲ့လည်းရင်ဆိုင်နေရပါသေး။ဂွာဒီယိုလာကအရင်တော့ကင်ကြွယ်ခဲ့ပူတဲ့ဘာစီလိုနာအသင်းနဲ့ဘိုင်ယန်မြူနစ်အသင်းတို့ဟာဆိုလို့ရှိရင်တော့အသက်ဆိုင်ရာလိပြိုင်ပွဲတွေမှာထိပ်တန်းအသင်းကြီးတွေဖြစ်တယ်လို့ချန်ပီယံစုအတွက်လည်းအဓိကပြိုင်ဘက်အသင်းသင်းတွေကအဲ့ဒီအချိန်ခါပေါ့နော်ဒါရှင်ပြိုင်ကစားခဲ့ရပါတယ်။ဒါမဲ့လည်းအခုဒီနှစ်ပရီးမီးယားလိဂ်မှာဆိုရင်တော့ချန်ပီယံစုကိုအာဆင်နယ်အသင်း၊ချယ်ဆီအသင်း၊မန်ယူ၊လီဗာပူးပြီးစပါအသင်းအစရှိတဲ့အသင်းတွေကလည်းစိန်ခေါ်နိုင်တဲ့အခြေစွမ်းတွေရရှိလာကြပြီးတော့မန်စီးတီးအသင်းဟာဆိုရင်တော့ချန်ပီယံစုအတွက်အဲ့ဒီအသင်းတွေအားလုံးနဲ့ရှင်ပြိုင်ရဖို့အတွက်လေရှိနေပါတယ်။ဒါကတော့ Guardiola ဆိုရင် Premier League မှာရုံးကန်နေရတဲ့အဓိကအကြောင်းရင်းတစ်ရပ်အဖြစ်ရှိနေလို့ပေါ့နော်။အသင်းငယ်တွေရဲ့ဒါရုံးကန်အားတွေ၊ရာသီစကအသင်းကိုစိတ်ပိုင်းဆိုင်ရာရဒါစိတ်ကြိုက်မပြင်းစင်ရမှုတွေဒါကတော့ Guardiola အတွက်အဓိကအခက်အခဲကြုံစရာလေးဖြစ်ပါတယ်။ Premier League မှာဆိုရင်တော့အသင်းတိုင်းကမာဂျောရဲ့အသင်းတွေဖြစ်တယ်လို့နီးစနစ်ပိုင်းကိုအပြုတ်ရဲ့ပေါ့နော်။ Guardiola ရဲ့ Man City အသင်းကိုလည်းအသင်းများစုကကြန့်ခိုင်မှုနဲ့ခံစစ်ပိုင်းကိုအပြုတ်ပြီးတော့လိုချင်တဲ့ရမှတ်တွေကိုရရှိအောင်ဒါဆွမ်းဆောင်သွားခဲ့တာကိုလေဒါ Everton အသင်းနဲ့ Southampton အသင်းတို့ရဲ့ပွဲစဉ်မှာလည်းတွေ့မြင်နိုင်ခဲ့ရဖြစ်ပါတယ်။ကြပြင်ရသည်စဆိုရင်လည်း Guardiola ကMan City အသင်းပေါ့နော်သူစိတ်ကြိုက်ဒါကစားသမားတွေကိုလည်းဒါခေါ်ယူနိုင်ခဲ့ခြင်းမရှိဘဲနဲ့ရှိရင်ဆွဲကစားသမားအများစုပဲအခြေခံပြီးတော့သူလိုချင်တဲ့ပုံစံအတိုင်းပေါ့နော်ဒါတည်ဆောက်နေရတဲ့အပိုင်းကိုလည်းတွေ့ရပါတယ်။အခုဒီလက်ရှိဒီ Guardiola ရဲ့ပေါ့နော်ရလက်ပိုင်းရဆိုးရွားနေမှုကိုဆိုလို့ရှိရင်တော့ဒါသူ့အနေနဲ့အပြစ်မကျင့်သင့်မဲနဲ့သူ့ကိုချိန်ပေးသင့်တယ်ဆိုပြီးတော့လည်း England Media အချို့ကလည်းဒါဝေဖန်မှုတွေရှိနေပါသေးတယ်။ပြီးတော့အခုလက်ရှိမှာလည်း Guardiola ရဲ့ Man City အသင်းဟာဆိုလို့ရှိရင်တော့ EFL Cup ပြိုင်ပွဲမှာ Man U ကိုရှုံးတာအပါအဝင်နောက်ဆုံး6ပွဲဆက်ကိုလည်းရှုံးနိုင်ထားပါသေးတယ်။ဒါကြောင့်အခုလာမယ့်ရပ်ပတ်အတွင်းမှာဆိုလို့ရှိရင်လည်း England မှာရဲ့ West Brom အသင်းကိုအဝေးကွင်းမှာသွားရောက်ပြီးတော့ကစားရမှာအပါအဝင် Barcelona အသင်းနဲ့ကစားမယ့်ပွဲစဉ်လည်းရှိနေတဲ့အတွက် Guardiola အတွက်ပွဲချက်ကာလတွေကိုဆက်လက်ရင်ဆိုင်ရမှာဖြစ်တယ်ဆိုပြီးတော့လည်းသိရပါတယ်။ဒါကတော့ပြည်သူများနောက်ဆုံးနိုင်ငံတကာအားစားသတင်းအကြောင်းအရာအနေနဲ့နိုင်ပွဲပျောက်ဆုံးမှုကိုအဆုံးမသတ်နိုင်သေးတဲ့ Guardiola ဆွဲသတင်းအကြောင်းအရာကိုခုလိုပဲတင်ဆက်ပေးရပါပဲဖြစ်ပါရှင်။